ကျွန်တော်တို့ဒီနေ့2009ခုနှစ်အောက်တိုဘာလ29ရက်အင်္ဂါနေ့ရန်ကုန်မြို့အာသနီလန်တာမဏိဗိမာန်တော်မှာ29ကြိမ်မြောက်ဗုဒ္ဓဒေသနာသင်တန်းဒီနေ့16ရက်မြောက်နေ့ဖြစ်ပါတယ်ကျွန်တော်တို့ဥက္ကူလေးလာလာတဲ့အကြောင်းအရာတွေအဲ့ဒီအကြောင်းအရာတွေကကျွန်တော်တို့ရဲ့ကိုယ်ကျွန်တော်တို့ရဲ့စိတ်အဲ့ဒီကိုယ်နဲ့စိတ်ဆိုတဲ့ခန္ဓာနှစ်ပါးရုပ်ခန္ဓာနဲ့နာမ်ခန္ဓာအဲ့ဒီခန္ဓာနှစ်ပါးမှာနေစဉ်နဲ့အမျှဖြစ်နေပြည့်နေတဲ့တဘာဝတရားတွေတဘာဝတရားတွေအလုံးလုံးနေတာအဲ့ဒီအလုံးလုံးနေတဲ့သဘောကိုကျွန်တော်တို့နှလုံးသွင်းနိုင်ဆင်ခြင်နိုင်အောင်ဒီပညာတွေကိုလေ့လာတာပါအဲ့တော့အဲ့ဒီမှာတဲ့အရေးကြီးတဲ့အချက်ကအခုကျွန်တော်တို့ရဲ့ကိုယ်ကျွန်တော်တို့ရဲ့စိတ်အဲ့ဒီပြောလိုက်တဲ့စကားလေးတွေမှာကိုကကိုဆိုတာဟာဒီခန္ဓာเนาะရုပ်ခန္ဓာကိုစိတ်ဆိုတာကျွန်တော်တို့မှာရှိနေတဲ့သိတဲ့တဘာဝလေးသူတို့တကယ်အလုံးလုံးနေတာတဲ့เนาะအဲ့ဒီမှာကျွန်တော်တို့ရဲ့ကိုဆိုတဲ့ခန္ဓာကိုဒီဒေသနာကခွဲခြားပြတဲ့ဟာတတ်တလဲလဲကျွန်တော်တို့လေ့လာထားပါတယ်အဲ့ဒီလ ీల ထားတဲ့အကြောင်းအရာကကိုယ်ဆိုတဲ့ခန္ဓာဟာဓာတ်ပဲတဲ့နော်ယုတ်ဓာတ်ခန္ဓာကိုယ်ကြီးကယုတ်ဓာတ်အဲ့ဒီယုတ်ဓာတ်ဆိုတဲ့ဓာတ်တည်းကအကျံအားဖြင့်အခြေခံ၄မျိုးဓာတ်အခဲနော်ဓာတ်ခဲအဖြစ်နဲ့ခန္ဓာကိုယ်တည်ဆောက်ထားတယ်ဓာတ်ရည်အဖြစ်နဲ့လည်းခန္ဓာကိုယ်တည်ဆောက်ထားတယ်ဓာတ်ငွေအဖြစ်နဲ့လည်းခန္ဓာကိုယ်တည်ဆောက်ထားတယ်စွာအာဓာအာရီနဲ့လည်းပဲခန္ဓာကိုယ်တည်ဆောက်ထားတယ်ဒီ၄မျိုးသောအခြေခံဓာတ်၄ပါးနဲ့နော်မဟာဘုတ်၄ပါးနဲ့ဒီရုပ်ခန္ဓာကြီးကိုတည်ဆောက်ထားတာတဲ့နော်အဲ့တော့ပါတယ်တော့ဒီဓာတ်တည်နဲ့ဖွဲ့စည်းထားတဲ့အဆောက်အုံနဲ့အဲ့ဒီစကားလေးကိုတည်တည်ချာချာသဘောပေါက်ဖို့စဉ်းစားရမယ်ဓာတ်ဆိုတဲ့စကားထပ်တလေလေကြာနေတာသို့တော်လည်းဘာတွေဟာဓာတ်တွေလဲအဲ့ဒါကိုသိသိချာချာနှလုံးသွင်းဖို့ပါတဲ့ဓာတ်ဆိုတဲ့သဘောလေးနော်အဲ့ဒီမှာအခဲသဘောဓာတ်ခဲအည်သဘောဓာတ်ရည်အငွေသဘောဓာတ်ငွေစွမ်းအာရယဓာတ်အာနော်အဲ့ဒီဓာတ်ဆိုတဲ့သဘောဟာဘာကိုပြောတာတုန်းဓာတ်လို့ပြောရင်စွမ်းအာရှိတယ်တဲ့ဓာတ်မှာပါရှိတယ်စွမ်းအားရှိတယ်စွမ်းအားရှိလို့ဘာလို့ခေါ်တာလဲဓာတ်လို့ခေါ်တာနော်အဲ့ဒီမှာထင်ရှားတဲ့ဥပမာကကျွန်တော်တို့သုံးနေတဲ့နာရီတဲ့ထည့်ထားတဲ့ဓာတ်ခဲလေးတွေလက်နေတာမိတဲ့ထည့်ထားတဲ့ဓာတ်ခဲလေးတွေဓာတ်ခဲလို့ကျွန်တော်တို့ကခေါ်ပါတယ်ဘာဖြစ်လို့ဓာတ်ခဲခေါ်တာလဲအခဲလေးနဲ့လှုပ်ထားတဲ့ပစ္စည်းတွေကဘာထွက်တုန်းလျှက်စစ်ဓာတ်အားထွက်တယ်လျှက်စစ်ဓာတ်အားထွက်လို့ဒီအခဲကိုဘာလို့ခေါ်တာလဲဓာအားလို့ဓာခဲလို့ခေါ်ပါတယ်အဲ့ဒီသဘောပါနော်အဲ့ဒီတော့ဓာရည်ရလည်းဒီလိုပဲဓာရည်အရည်ရဲကနေပြီးတော့ဓာအားတွေထွက်တယ်အငွေရဲကလည်းဓာအားတွေထွက်တယ်အဲ့တော့ဓာခဲဓာရည်ဓာငွေဆိုရက်၃မျိုးကအားတွေထုတ်ပေးနေတာနော်အဲ့ဒီအားတွေကတဲ့နော်တစ်မျိုးတည်းအားလို့ခေါ်တာပဲအဲ့ဒီအားကို၄မျိုးထပ်ပြီးတော့ခွဲတယ်အားလေးမျိုးရုပ်ခန္ဓာမှာထွက်နေတဲ့အားလေးမျိုးပါတယ်နော်အပုအားအပုဒါအားသင်္ချာသေးတယ်နော်နောက်ပြီးတော့တဲ့ခါရခန္ဓာကိုယ်ကြီးရဲ့ကိုယ်ကာယစွမ်းအားအဲ့ဒါလည်းအားပဲဟုတ်ဘူးလားခင်ဗျာနောက်တော့ခန္ဓာကိုယ်ကြီးမှာဖွဲ့စည်းထားတဲ့ဓာတုပစ္စည်းတွေအဲ့ဒီဓာတုပစ္စည်းတွေကြောင့်ထွက်ပေါ်လာတဲ့ပါတယ်ဓာတုစွမ်းအားနော်နောက်ကပါတယ်နော်လျှက်စစ်စွမ်းအားအဲ့ဒီစွမ်းအားလေးမျိုးစလုံးခန္ဓာကိုယ်ရဲ့မှာအလုံးလုံးနေတာပါတဲ့เนาะအဲ့ဒီစွမ်းအားဆိုတာကိုသိသိချာချာဉာဏ်ကရောက်အောင်စဉ်းစားဖို့เนาะဓာတ်အားတွေဒီအားတွေကိုပါခေါ်လို့ဓာတ်အားတွေအပြင်ဘက်ကကျွန်တော်တို့သုံးနေတဲ့လျှက်စစ်ဓာတ်အားတွေရှိသလိုခန္ဓာကိုယ်ရဲ့မှာလည်းလျှက်စစ်ဓာတ်အားတွေအလုံးလုံးတယ်အဲ့ဒါဟာရုပ်ခန္ဓာနဲ့ပတ်သက်လို့အခြေခံကြကြစဉ်းစားတတ်ဖို့ဒါတဘာဝနော်ပညာအဲ့လိုပဲနံခန္ဓာလို့ခေါ်တဲ့စိတ်စိတ်ဆိုတဲ့စိတ်ကလည်းပါတယ်နော်
นั่นส่วนอานั่นส่วนอานี่ยุคส่วนอาคุยพิจารณาอุเรติยามิเอรุนั่นส่วนอาจารย์เบลูพิโอรุนั่นส่วนอาเรามาปาเรทัลลิมิวาบาร์ุทีโอส่วนอาฮักกะทีนี้นะฮะนันดัมมามาตีละพิจารณาลุขันซาเรส่วนอาฮักบาละพิจารณาลุมันไหนเนี่ยส่วนอาพิจารณาลุอาทุกไหนเนี่ยส่วนอาเอริส่วนอากับว่าส่วนอารุนันดายะส่วนอาลิมิวาเอริลิมิวนันดับไปเสียส่วนอารียุดับไปเสียส่วนอารีปูดวยบีโรอลุดิลุปาร์เอฮับบาลาเอริอลุสุรากุเบลุขอรุติงคาราลุขอบาร์เอเนาะกูเนลุดิลุดิกูกายติงคาราเนาะสิ่งเนลุดิลุดิกูสิกตาติงคาราเอลุขอบาร์เอเนาะเอโรเอริอลุดิลุนีเรยุอาบุสิอารุเทมาปาวินปองสันนีเรตบาวาริเลชิบาร์เอเนาะအဲ့တော့အဲ့ဒီမှာတဲ့ကျွန်တော်တို့အစဥုံတဘောပေါအောင်ပြောထားတဲ့အချက်ကပါတယ်လို့ညဒီအလုတ်တေတဲ့သင်္ခါရဆိုရပါတယ်နော်အလုတ်တေအလုတ်တေဟာတဲ့ဒီခန္ဓာမှာနော်ရုပ်ခန္ဓာတစ်ပါးနာမ်ခန္ဓာက၄ပါးအလုံးပေါင်းတော့ပါတယ်နော်ခန္ဓာ၅ပါးခန္ဓာ၅ပါးတို့သည်တဲ့စင်ဆက်မပြတ်မယက်မနာအလုံးများကိုလုံနေတာတဲ့เนาะခန္ဓာ၅ပါးဟာသင်္ဆက်မပြတ်မယမနာအလုတ်လုံနေတာအဲ့ဒီအလုတ်လုံတဲ့အချိန်မှာတဲ့ခန္ဓာ၅ပါးကထင်ရှားတာเนาะအဲ့ဒီထင်ရှားတဲ့ခန္ဓာ၅ပါးဟာတဲ့အလုတ်လုံပုံတဘောနဲ့ပြောရင်เนาะမြင်ကိစ္စကိုလုတ်တာကြာကိစ္စကိုလုတ်တာအနတ်ကိစ္စအရတာကိစ္စအတွေ့ကိစ္စအဲ့ဒီကိစ္စတွေအလုတ်လုံနေတဲ့တဘာဝအဲ့ဒါဟာစัจကြီးတဖွဲလက်ပါပြီးတော့လက်ပတ်ပြီးလုံနေလို့သူတို့ကခေါ်တော့ဝတ္တအကျူတရားအဖြစ်နဲ့ဆောင်ရွက်နေလို့သူတို့ကခေါ်တော့ဝိပါကဝတ္တဝိပါကဝုလဲတယ်ဝိပါကဝုလဲတယ်မှာဘယ်လိုလဲနေတာတော့ခန္ဓာ၅ပါးလဲတဲ့နော်အဲ့ဒီဟာလေးတွေခန္ဓာ၅ပါးလဲနေတဲ့ဝိပါကဝတ်ဒီရဲ့ပထမဦးဆုံးဘယ်ဝတ်ကိုလဲအောင်လုပ်ပြတာတော့ဝိပါကဆိုတော့မြင်ကိစ္စကြာကိစ္စဆိုတဲ့အလုံများကိုဆောင်ရွက်ပြီးတော့ဒီစက်ကိုလဲအောင်လှည့်ပေးရတဲ့ဒါအခြေခံတဘာဝအဲ့တော့အဲ့ဒီစက်လဲအောင်ကအပြင်ဘက်ကဝင်လာတဲ့ဗါရီတို့အာယု၅ပါးစွမ်းအား၅မျိုးအဲ့ဒီအာယု၅ပါးစွမ်းအား၅မျိုးကအကြည်ဓာတ်၅မျိုးကိုမိမိခန္ဓာမှာရှိတဲ့အကြည်ဓာတ်မျက်စိအကြည်နားအကြည်ကိုယ်အကြည်လျှာအကြည်နှာခေါင်းအကြည်အဲ့ဒီတကား၅ပောက်ကိုဒီအာယုန်တွေကဘာလို့တာလဲစိဝင်လာကြစိဝင်လာတဲ့အခါအာယုန်နဲ့အကြည်ဓာတ်နဲ့ထိရတဲ့တပြိုင်နဲ့တဲ့သူကိစ္စနဲ့သူနန္ဒကဆောင်ရွက်တယ်မျက်စိမှာဝင်လာတဲ့အစင်အာယုန်ကိုနန္ဒကလေးကဘယ်လိုလုပ်ရတော့မြင်သိဖြစ်အောင်လုပ်ရတယ်နန္ဒကဘာလုပ်ပေးတာလဲမြင်တာကိုသိအောင်လုပ်ပေးတယ်အဲ့ဒီပြည့်ရဲ့စွာအားလေးဟာပါခေါ်တော့နန္ဒတဲ့အဲ့ဒါကိုပါဠိစကားနဲ့ပြောတော့ပါခေါ်တော့ဝိညာဏဓာတုနော်တိသောဓာအားဟုတ်ကဲ့အေးတိသောဓာအားလေးဝိညာဏဓာတုတဲ့အေးအဲ့ဒီတဘာဝလူပဲအဲ့ဒါနဲ့တွဲပြီးတော့ခံစားရတာလေးကိုဝေဒနာတဲ့ဝေဒနာဟာလဲပါတယ်ဓာတုအဲ့တော့သူတို့ဟာတဲ့ဒီအလုတ်တွေကိုသူကိစ္စနဲ့သူနံခန္ဓာ၄ပါးပူပေါင်းပြီးတော့ဆောင်ရွက်တယ်ပါတယ်နော်တိတဲ့အလုတ်မှတ်တဲ့အလုတ်ပြီးတော့ပါတယ်နော်ခံစားတဲ့အလုတ်အထုတ်တဲ့အလုတ်အဲ့ဒီ၄မျိုးသလုံးသူကနဲ့သူစဉ်ဆက်မပြအလုတ်လုံနေတာတဲ့အဲ့တော့အဲ့ဒီခန္ဓာ၅ပါးအလုတ်လုံနေတော့အခုဝိပါကဆက်မှမြင်ကိစ္စကြာကိစ္စအနတ်ကိစ္စအရသာကိစ္စအတွေ့ကိစ္စဒီ၅မျိုးသလုံးကိုလောက်ပါတယ်အဲ့တော့အဲ့ဒီအလုတ်တွေလုတ်တော့တဲ့အဲ့ဒီအလုတ်တွေရဲ့အလုတ်သေးကထုတ်ဖို့ပြလိုက်တဲ့မြင်အာယုံကြားအာယုံနေဟုတ်ကဲ့လားအဲ့ဒီမြင်အာယုံကြားအာယုံတွေကိုအတိပ္ပယ်ဖော်တဲ့အလုတ်ဆက်ပြီးလုတ်ပါတယ်အဲ့
အဓိပ္ပာယ်ပေါ်တဲ့အလုပ်ကြတော့တဲ့မနောဝိညာဉ်ဆိုတာကလောက်ပါတယ်အဲ့ဒီမနောဝိညာဉ်ကဘယ်မှာလုလုတုံးမနောဒေါရမှာလောက်ပါတယ်မနောဝိညာဉ်ယူတဲ့အာယုံကိုတော့ဓမ္မယုံလို့နာမည်ပေးတယ်နော်အဲ့ဒီဓမ္မယုံနဲ့နော်ဓမ္မယုံပေါ်မှာမှီပြီးတော့မနောဒေါရမှာယက်တည်ပြီးတော့မနောဝိညာဉ်ကအလုလုတယ်အဲ့ဒီအလုလုတာဟာဘယ်ဆက်မှာအလုလုတာတုံးအဓိပ္ပာယ်ဖော်သောစက်ကိုကိလေသာစက်ကိလေသာဝတ်သူကအဓိပ္ပာယ်ဖော်တယ်အဓိပ္ပာယ်ဖော်နိုင်ဖို့အတွက်အသုံးပြုရတာကပါတယ်လို့မှတ်တမ်းတင်ထားတဲ့ဥပါဒနဲ့ခန္ဓာမှာပါနေတဲ့မှတ်တမ်းကြီးအဲ့ဒီမှတ်တမ်းကလည်းပါတယ်လို့ငါးမျိုးစလုံးမှတ်ထားတာဘာတွေမှတ်ထားတယ်အစင်းတွေကိုမှတ်ထားတာစွဲတယ်အပန်းတွေကိုမှတ်ထားတာစွဲတယ်။အရသာတွေမှတ်ထားတာစွဲတယ်။အနတ်တွေမှတ်ထားတာစွဲတယ်။အတွေ့အထိတွေမှတ်ထားတာစွဲတယ်။အဲ့ဒါပဲခေါ်လို့အစွဲ၅မျိုးအစွဲ၅မျိုးကိုပဲခေါ်လို့ဥပါဒနဲ့ခန္ဓာ၅ပါးအဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးမှာပါတဲ့အတိတ်အာယုန်တွေကိုပဲလောက်တာလို့အခြေခံပြီးတော့မှပစ္စုပ္ပန်မနောဝိညာဉ်ကပစ္စုပ္ပန်မှာမြင်သောအဆင့်ကိုအတိဝေဖော်ရတယ်ပစ္စုပ္ပန်မှာကြားသောအတန်ကိုအတိဝေဖော်ရတယ်သူကအတိဝေဖော်ပြီးမှဒီအတိဝေပေါ်သွားတယ်အတိဝေပေါ်လို့သိမှတခါနောက်ကဆင့်ဖြစ်သောကာမဝုမှာလဲနေတဲ့မနောဝိညာဉ်ကအတိဝေပေါ်တဲ့အတိုင်းအတိဝေဖော်ပြီးတဲ့အတိုင်းအလုတ်တွေဆက်ပြီးတော့လုတ်ပါတယ်အလုတ်တွေဆက်လုတ်တော့ကာမဝုကလဲရတယ်ကာမဝုလဲတဲ့အခါကျတော့ဘာရင်းနဲ့လုတ်တာရောအဲ့ဒီအလုတ်ထဲမှာကြိုက်တဲ့သဘောနဲ့လုတ်တာလည်းရှိတယ်မကြိုက်တဲ့သဘောနဲ့လုတ်တာလည်းရှိတယ်ဟုတ်ပါလားအဲ့တော့ကြိုက်တဲ့သဘောမကြိုက်တဲ့သဘောတွေနဲ့အလုတ်လုတ်ပြီးတော့နေတဲ့စစ်မှာတဲ့အဲ့ဒီအလုတ်သင်္ခါရပဲနော်အဲ့ဒီသင်္ခါရဆိုတဲ့အလုတ်လုတ်နေတဲ့အချိန်မှာတဲ့ပါဝင်ဆောင်ရွက်နေတဲ့ဓာတ်တွေတဲ့ဟုတ်ကဲ့အဲ့ဒီထဲမှာလဲဘာတွေပါလာတော့နဲ့အလုလုတဲ့ခါတဲ့ကြိုက်တဲ့သဘောနဲ့လုပ်ရင်နဲ့ဘာတွေပါတော့နဲ့ကြိုက်တဲ့အာယုံကိုနှစ်သက်တယ်တတ်မဲ့တယ်ဟုတ်ကဲ့နှစ်သက်တတ်မဲ့တဲ့သဘောလေးကိုပါခေါ်တော့စိတ်ထဲမှာပါတဲ့ဓာတ်ပါဓာတ်တုံးလောဘဓာတ်ဟုတ်ကဲ့နှစ်သက်တယ်တတ်မဲ့တယ်ဆိုရဲဓာတ်ကိုဘယ်လိုနာမည်ပေးတော့လောဘဓာတ်အဲ့ဒါဘာဓာတ်တုံးနန္ဒာတဲ့ထို့အတူပဲမနှစ်သက်ဘူးမကြိုက်ဘူးဆိုရဲဓာတ်ကိုတော့ပါခေါ်တော့ဒေါသဓာတ်အဲ့တော့ဒေါသဓာတ်နဲ့တွဲပြီးအလုလုတဲ့ခါလဲရှိတယ်လောဘဓာတ်နဲ့တွဲပြီးအလုလုတဲ့ခါလဲရှိတယ်ဟုတ်ပါလားအဲ့တော့အဲ့ဒီမှာတဲ့အဲ့ဒီအလုတွေကိုလုတဲ့စက်ကိုပါခေါ်တော့ကမ္မစက်ကမ္မဝတ်အဲ့ဒီအလုတ်တွေလုတ်တိုင်းလုတ်တိုင်းဘာတွေထွက်နေလို့ကမ္မတတ္တိခေါ်တဲ့ကမ္မကံစွမ်းအားတွေထွက်ပါတယ်အဲ့ဒီကံစွမ်းအားတွေကဘယ်မှာနေလို့မိမိရဲ့ခန္ဓာမှာပဲဝိညာဉ်ကိန်းအောင်တည်နေတယ်နော်အဲ့ဒီအကြောင်းအရာတွေမှာတဲ့အခုကမ္မဆက်လဲတဲ့အချက်ကအရေးကြီးတဲ့ဟာပါတယ်လို့ကံစွမ်းအားများထုတ်နေတာတဲ့အဲ့ဒီကံစွမ်းအားများထုတ်နေတဲ့အခါကျတော့အဲ့ဒီကံစွမ်းအားတွေဟာတဲ့ပါတယ်နော်သူတို့ရဲ့စွမ်းအားတွေအလိုက်အကျိုးတွေပေးတာအဲ့တော့ကောင်းသောစွမ်းအားကကောင်းကျိုးပေးတယ်တဲ့မကောင်းသောစွမ်းအားကမကောင်းကျိုးပေးတယ်နော်ကောင်းသောစွမ်းအားကုသလကမ္မကောင်းသောအကျိုးကုသလဝိပါကမကောင်းသောစွမ်းအားကိုအကုသလကမ္မမကောင်းသောအကျိုးကိုအကုသလဝိပါကအဲ့တော့အဲ့ဒီမှာတဲ့နည်းနည်းလေးမှတ်မိအောင်တဲ့နော်အခုဒေါသတွေဖြစ်တာဟာတဲ့ထင်းထင်းရှားရှားမိမိမှာဖြစ်နေတာကိုဒေါသဖြစ်မှန်သိရဲ့တဲ့ပြီးတော့ဒေါသဖြစ်တယ်ဆိုရဲကိစ္စပေါ်ပေါက်လာအောင်တဲ့အလုလုနေတာတဲ့အဓိကအဖြစ်တော့ဘယ်သူလုပေးတာလဲဒေါသစိတ်အလုလုတာအဲ့ဒီဒေါသစိတ်အလုလုတဲ့ထဲမှာတဲ့ပါတတ်ပါရောအဓိကပါတယ်ဒေါသဓာတ်အဲ့ဒီဒေါသဓာတ်ကဘယ်သူနဲ့တွဲပြီးအလုလုတုံးဆိုတော့သူနဲ့တွဲတာဘယ်လိုလဲမောဟဟုတ်ပါလားအဲ့တော့ဘယ်သူများဘယ်သူနဲ့တွဲလာတာလဲမောဟနဲ့ဒေါသနဲ့ဟုတ်ပါလားအဲ့တော့
အဲ့ဒီမောဟကလည်းတက်ပဲဒေါသကလည်းတက်ပဲနော်အဲ့ဒီမောဟနဲ့ဒေါသနဲ့တွဲပြီးအလုလုတဲ့အခါမှာတဲ့အဲ့ဒီဆက်လက်အောင်နဲ့စိတ်စောတိုက်တွန်းပေးတာကပါတယ်စေရနာတဲ့အဲ့တော့အဲ့ဒီစေရနာကအချိန်ပြင်းပြင်းနဲ့အလုလုတော့သူ့ကိုဘာခေါ်တော့အဘိသင်္ခါရအဘိသင်္ခါရစေရနာနဲ့လောဘဒေါသနဲ့အလုလုတာတဲ့ဟုတ်ကဲ့လားအဲ့ဒီအလုလုတဲ့စိတ်ကလေးကိုယ်တိုင်ကဘာခေါ်တော့မနောဝိညာဉ်အလုလုတာဘယ်လိုလုလုနာတော့မနောဝိညာဉ်နော်အဲ့ဒီမနောဝိညာဉ်လေးအလုလုနေတော့အဲ့ဒီအလုကိုတဲ့ဘယ်လိုခေါ်တော့ညအကုဒလကမ္မဆိုတော့သူ့ကိုခေါ်တဲ့ဟာကအပုညာနော်အပုညာဘဒုနဲ့အလုလုတာတော့ဆိုအဘိသင်္ခါရအပုညာအဘိသင်္ခါရဟုတ်ကဲ့အဲ့ဒီအလုကိုပါခေါ်တော့ကမ္မအဲ့ဒီတော့အကုသိုလ်အလုကိုလုတ်တဲ့ဟာကနာမည်ပဲလို့ပြောရင်အပုညာအဘိသင်္ခါရကမ္မအဲ့ဒီထဲမှာဘဒုတွေနဲ့အလုလုတော့မောဟနဲ့ဒေါသမောဟနဲ့ဒေါသကနေပြီးတော့ဘဒုရဲ့တိုက်တွန်းခြင်းနဲ့လောက်တာတော့စေနာဘယ်လိုအချိန်နဲ့တိုက်တွန်းလို့အဘိသင်္ခါရအချိန်နဲ့တိုက်တွန်းပြီလို့ဒီချက်ကလဲတာအဲ့တော့အဘိသင်္ခါရဆိုတော့ဘာပြောတာတော့အချိန်အလွန်ပြင်းလာတယ်ဟုတ်ကဲ့လားအဲ့တော့အပုညာဘိသင်္ခါရဆိုတဲ့အလုံးအဲ့ဒီကထွက်လာတဲ့ဟာတွေကိုဘာခေါ်တော့အကုသလကမ္မတတ္တိထွက်လာတာတွေကဘာတတ်တယ်ရောအကုသလကမ္မတတ္တိအဲ့ဒီလိုအလုတ်တွေလုံနေတဲ့နန္ဒအဲ့ဒီနန္ဒအဲ့ဒီလိုလုံလုံတဲ့ခါကြတော့တဲ့အဲ့ဒီအကုသိုလ်ဆွမ်းအားတွေထွက်တယ်နော်အဲ့ဒီမှာကျွန်တော်တို့မနေ့ကလေ့လာတဲ့အကြောင်းအရာမှာအဲ့ဒီဒေါသဆိုရဲဒေါသကိုတဲ့နော်ပမာဏအားဖြင့်ခံမှန်းနိုင်အောင်တွက်ဆနိုင်အောင်ကျွန်တော်တို့မြင်ကိုယ်လေးတွေ graph လေးတွေဆွဲပြီးတော့ကြည့်တယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီ graph လေးတွေဆွဲတဲ့အခါကျတော့တဲ့ဘာနဲ့ဆွဲတော့အရှိန်နဲ့အချိန်ကာလနော်အဲ့တော့အဲ့ဒီမြင်ကိုယ်လေးတွေဆွဲလိုက်တော့အဲ့ဒီဒေါသတစ်ခါဖြစ်လာတော့ပါဠိပေါ်လာတယ်အစကအဆုံးအချိန်ကာလနဲ့အချိန်နဲ့တွဲလိုက်တော့မြင်ငွေတစ်ခုပေါ်လာအဲ့ဒီဟာလေးရဲ့အတွင်းဧရိယာအဲ့ဒါလေးကဘာကိုပြောတော့ဒေါသဣပမာဏကိုပြောပါတယ်ဟုတ်ပါလားအဲ့ဒီဒေါသရဲ့ပမာဏကိုတဲ့မိမိဉာဏ်နဲ့ခံမှန်းကြည့်လို့ရပါပြီတဲ့နော်အဲ့ဒီဒေါသဆိုရက်ဓာတ်ကြီးနံခန္ဓာမှာဖြစ်နေတော့အဲ့ဒီဒေါသနဲ့လှုပ်တဲ့အလုပ်တွေကထွက်ပေါ်လာတာကိုပါခေါ်တော့အကုသလကမ္မဟုတ်ကဲ့လားအဲ့ဒီအကုသလကမ္မတတိရဲ့ဆွမ်းအားရအရှိန်ကြီးဟာလည်းပဲဘယ်သူနဲ့တွဲဖြစ်တာရောဒေါသနဲ့တွဲဖြစ်တာအဲ့တော့ဒေါသဤပမာဏများရင်လည်းပဲအကုသိုလ်ရဲ့ပမာဏကများတယ်ဟုတ်ပါလားအဲ့တော့အဲ့ဒီမှာကမ္မစွမ်းအားဆိုရက်ကံစွမ်းအားကိုလည်းမလုပ်နိုင်တာရောပမာဏကိုခံမှန်းနိုင်တယ်ဟုတ်ကဲ့လားတဘောပေါက်လားအဲ့တော့အကုသိုလ်အကုသိုလ်လို့ပြောတဲ့အကုသလကမ္မစွမ်းအားတယ်အဲ့ဒီသောအာရိရဲ့ပမာဏဟာဘလူပမာဏနဲ့တူဒေါသပမာဏနဲ့တူတယ်ဒေါသပမာဏကိုခံမှန်းတဲ့အခါဒေါသဖြစ်နေလို့အချိန်ဤအနေအမြင့်အချိန်ကာလဤအကြာအစီပေါ်မှာမိပြီးတော့ဒေါသရဲ့ပမာဏကိုတွက်လို့ရတယ်ဒေါသပမာဏကိုတွက်သလိုအကုသိုလ်ရဲ့ပမာဏကိုလည်းပဲတွက်လို့ရတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာနောက်တစ်ခုထပ်ပြီးပြောရမယ်အကြောင်းအရာကအဲ့ဒီဒေါသတစ်ခါဖြစ်လိုက်တယ်တစ်ခါဖြစ်လိုက်တော့ဒီ
မြင်ကိုယ်လေးတစ်ခုဟောလာဟုတ်ကဲ့အဲ့တော့အဲ့ဒီဒေါသဟာဒီဒီချိန်နဲ့မပြီးဘူးနောက်ထပ်တစ်ချိန်ပေါ်လာတော့ပါတယ်နော်အဲ့ဒီဒေါသကပဲမလုပ်တာတော့ထပ်ပြီးတော့အကုသို့ဖြစ်အောင်လုပ်တယ်ဟုတ်ကဲ့အဲ့ဒါကိုမြင်အောင်ကြည့်အဲ့တော့အခုမြင်ကိုယ်လေးတွေတစ်ခုပြီးတစ်ခုမလုပ်တာတော့ဆက်၍ဆက်၍ပေါ်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒါကမပြောတာတော့ဒေါသဖြစ်တော့အကျိန်ဟုတ်ကဲ့ဒေါသဖြစ်တော့အကျိန်အကျိန်တစ်ကျိန်နှစ်ကျိန်သုံးကျိန်ဟုတ်ပါလားအဲ့ဒီဒေါသဖြစ်တဲ့အကျိန် frequency လို့ခေါ်တယ်နော်အကျဉ်းနှုံးကိုပဲလို့ခေါ်တော့ frequency အဲ့တော့အဲ့ဒါဟာတဲ့ဖြစ်တိုင်းဖြစ်တိုင်းဘာတွေထွက်လာတော့အကုသလကာမတ္တတိတွေထွက်နေတယ်အဲ့တော့အဲ့ဒီမှာတဲ့ဒီသွန်အားတွေအဲ့ဒီဒေါသသွန်အားတွေအကုသလကာမသွန်အားတွေထွက်တော့မနေ့ကကျွန်တော်တို့ပြောခဲ့တဲ့အကြောင်းအရာမှာတဲ့ဒေါသအရှိန်နဲ့လိုက်၍ပါတယ်နှလုံးခုန်နှုံနေဒီအသက်ရှူနှုံနေမြန်လာတယ်တိုးလာတယ်ဒါတွေမကောက်ပါတယ်နော်သွေးတိုးတာလည်းပဲမြင့်လာတယ်သွေးပေါင်းမြင်လည်းမြင့်နေဟုတ်ကဲ့လားအဲ့ဒါဘယ်မှာဖြစ်တာရောယူပက္ခန္ဓာမှာဖြစ်တာယူပက္ခန္ဓာမှာဖြစ်အောင်ဘယ်သူကလုပ်ပြီးတာရောနာမခန္ဓာကလုတ်ပေးတာအဲ့ဒီမှာအဲ့ဒီဒေါသဆိုတဲ့စွမ်းအားကဒီယူပက္ခန္ဓာမှာအရေးအကြီးဆုံးဗရာဏအကျဆုံးဖြစ်တဲ့ပါတယ်တော့ဇီဝနော်ဓာတုနော်အကျော်ရင်ဟုတ်ကဲ့လားဇီဝဓာတ်ကျော်ရင်အဲ့ဒီဇီဝဓာတ်ကျော်ရင်ကိုဘယ်လိုခေါ်တော့ဒီအဖွဲ့ကိုတဲ့အခုခေတ်စကားနဲ့autonomic nervous system เนาะအဲ့ဒီ autonomic nervous system ဆိုတာခန္ဓာကိုယ်မှာပါဖြစ်တယ်အဓိကအကြဆုံးအဖိုးရဲ့သူကဘယ်သူ့ကိုဂိုင်ထားတာတော့နှလုံးခုန်အောင်လဲသူကထောက်ပံ့နေတာအသက်ရှူအောင်လဲထောက်ပံ့နေတာပြီးတော့ဒီအစာတွေကြည်အောင်လဲသူကထောက်ပံ့နေအပူချိန်တွေမှန်ကန်သွားဖြစ်အောင်လဲသူကထိမ့်ပေတယ်ပြီးတော့အခုပြောနေတဲ့ဒီသွေးတိုးတဲ့ကိစ္စကိုဖြစ်စေတာကတဲ့ဟောဒီကြောက်ကရှိတယ်ကြောက်ကနှစ်ခုရဲ့ထိတ်မှရှိနေတဲ့ဟာလေးကို adrenal gland ခေါ်တယ်နော်ကြောက်ကထိတ်ကဥရင်လေးကဓာတ်ဘူးလေးအဲ့ဒါလေးကိုပါခေါ်တော့ adrenal gland adrenal gland ကထုတ်တဲ့ဓာတ်တွေကဟော်မုန်းဓာတ်နော်အဲ့ဒီဟော်မုန်းဓာတ်ကိုအဒရီနလင်းခေါ်တယ်အဲ့ဒီအဒရီနလင်းဆိုတဲ့ဟော်မုန်းဓာတ်ေထွက်လာတာ ਨੇ သူကမလုပ်ပြီးတော့သွေးပေါင်ချိန်တက်အောင်လုပ်ပေးတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီတဘာဝအဲ့ဒီအဒရီနလင်းနေမြားလာရင်မဖြစ်ဘူးသွေးပေါင်ချိန်နေမြင့်တယ်ဟုတ်ကဲ့အဲ့ဒီအဒရီနလင်းနေများများထွက်လာအောင်ဘသူကဂင်ပြီးတာတော့ဒေါသကဘယ်ကနေပြီးတာတော့ဒီဇီဝိတတကြောဖွဲ့ကြီးကဂိုင်ပြီးတာဟုတ်ပလားအဲ့ဒီအဆက်တွေကိုသေသေးချာချာနှလုံးသွင်းနော်အဓိကကဘယ်လိုလဲတော့ဒေါသစိတ်ဒေါသစိတ်ကဘယ်လိုကြိုးဂိုင်လိုက်ကြတော့ဇီဝိတတကြောအဖွဲ့လူခေါ်တဲ့ autonomic nerve စီကိုဂိုင်လိုက်တယ်ဂိုင်လိုက်တော့သူတို့ကတဆင်ဘယ်သူကိုလှုပ်လှုပ်သွားတော့အဲဒီ adrenaline gland က adrenaline hormone တွေထုတ်ပေးလိုက်ထုတ်လိုက်တော့အဲဒီဟော်မုန်းတွေထွက်လာတော့ဘာဖြစ်လို့ pressure တွေတက်တယ်ဟုတ်ကဲ့လားအေးအဲ့ဒါဟာဓာတ်တွေအတွင်းထဲမှာပါလို့တာတော့အလုံးလုံးနေတာအဲ့ဒီဟာတွေကဘာတွေလို့ chemical energy တွေဟုတ်ကဲ့လား chemical ဆိုဘာလို့ဓာတုဆောင်အားတွေသူတို့အလုံးလုံးတာဘာဓာတုလို့ယူပဓာတုဆောင်အားတွေအလုံးလုံးတော့အဲ့တော့အဲ့ဒီမှာတဲ့သိရမယ့်အချက်ကတဲ့ပါတယ်တုန်းဟောလို့တစ်ချိန်ဖြစ်တယ်တစ်ချိန်ဖြစ်ပြီးနောက်မှဖြစ်ရင်ဒီအဒရီနလင်းတွေကလည်းပဲသူ့အတူပြန်ပြီးတော့ပါတယ်တုန်းပုံမှန်တိုင်းထုတ်တယ်ဟုတ်ကဲ့
ไอ้เราไอ้ปุ่มมันได้ทุไลเกสรบพี่รู้ประชาก็เปลี่ยนบิเซนตัวเลยเนาะพี่ปุ่มว่าดีฮาลีก็อะดรีนาลีนนี่มีอะไรบาพี่รู้ประชาเกิดเลยตัวปุ่มมันเปลี่ยนยาวยิ่งประชาเปลี่ยนจ้าเลยไอ้เราไอ้มาเลยพอรีดอดาจักก็อกูบอกเลยฟรีเควนซีดอดาพี่บีเอ็มตะขาพี่นับกาถาบีโดดาพี่นับกาถาบีโดดาพี่สรุปบาพี่ดูจิงพันยาตัวพี่ละฮักกันเอร่าอุบาขอรู้ฟรีเควนซีก็มีอะไรฮักกันมีอะไรเราบลูพี่ดูพี่เดือดวัวเอริยาดีลูดอดาก็ไข่ไล่ได้ไข่ไล่ได้ดีด้วยปองยิงเจ็บผู้ดัดเดียทุกทุกปีอะทุกปีเลยขมาเลยทักขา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 โดนละพิษดามยานี่เลยนี่อ่ะปกุมาไอริไอริเงาเลี้ยงอ่ะตุ้มอันเย็นอ่ะบาดทุกนี่อ่ะไอริเงาเลี้ยงหัวทุกไอริเงาเลี้ยงสุดเลยหัวมุ่งทุกอ่ะทุกได้แบบนี้ดูประชาเจเจไอรอทักขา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 ดียาวูโดนละก็ไข่ไม่รอเลยตัวอยู่ไปขันละก็ทักขาทักขาลุลุยอะไรตัวแบบนี้ละดีลูกหาลูกอันนี่เลยสุดทวันนี่เลยหูมงดักกะยามบิดอมจิอารงหูมงนี่อะไรพี่รู้ทุกเดือนเนี่ยเส้นเนี่ยปูบิดอทุกนี่เลยพี่รู้รู้ไต่ต้นไต่ต้นปีเลยดอดาสวนอาเจ้าเอรินาลินี่อะทักขะทักขะทุกนี่อะไรตัวยามบิดมาเชื่อรงเสกกะวาลุดารู้เชื่อมีนทารเนี่ยถ้าเรียกข้าจะอะดรีนาลีนยาบาพี่นี่เต้นนี่ละอะดรีนาลีนเต้นนี่เรียกข้าจะว่าพี่รู้พี่ป้องนี่นี่อ่ะเตรียมพี่รอไม่เที่ยวไม่เที่ยวเรียกข้าจะว่าพี่ละรู้พี่ดูโยกับพี่เด้งเข้าก็ละเออไอ้เราพี่ดูโยกับสุราหาพี่ป้องนี่ไม่เที่ยวละปาบลูไม่เที่ยวละรู้อะดรีนาลีนยาเมียนนี่รู้ปาบลูเมียนนี่ละรู้ถ้าเตลเล่เล่ทุกข์ไข้นี่แหละโดดาดักกะจิงพันญาสวาทุกข์ไข้ลูกที่อภิคุยกตาหอกละเอออาจินชุบละยินเนี่ยอาจองเตียกะโดดาอาจูเตียกะบาเรตุยปองนี่ตะชินหอกละไอ้นี่นะคุเสร็จนี่ละมาโดดาทักขะทักขะผิดลูกตุยปองนี่อ่ะเปลี่ยนมาจ่ารอบาผิดลูกตุยดูโยกะผิดเด้หอกละเออตวิดูโยคะก็บาอยู่อจุติยาโทสะจิงพันญาตวาဖြစ်နေတာကအကြောင်းတရားအဲ့ဒီနှစ်ခုပါလို့နော်စက်သွဲနေတယ်အဲ့ဒါကိုပါလို့ရမှာတော့ဉာဏ်နှင့်ဆင်ញင်နိုင်ဘူးတဲ့ဟုတ်ကဲ့အဲ့တော့တွေးတူယောဂဖြစ်စေတဲ့အထက်မှာအခုဒေါသဓာတ်ကြောင့်ဖြစ်တာလည်းရှိတယ်အခြားအခြားအစာအနေတွေမမှန်လို့ဖြစ်တဲ့ဟာလည်းရှိတယ်သို့တော့ဒီဒေါသကြောင့်ဖြစ်တဲ့ဟာကလည်းပါတယ်နော်အခြေခံအားဖြင့်ကြီးမားသောအကြောင်းတရားဟုတ်ကဲ့အဲ့ဒါကိုသေသေးချာချာနှလုံးသွင်းဖို့ပါအဲ့ဒါဟာဒေါသဖြစ်တယ်ဆိုတာဘာလို့အကုသလကမ္မတ္တိတွေကိုထုံနေတာဟုတ်ကဲ့အဲ့ဒီအကုသလကမ္မတ္တိရဲ့ဝိပါကဆိုတာဘာလဲအကျိုးအကုသိုလ်ရဲ့အကျိုးကအခုဘာဖြစ်နေပေါ်လာတာတော့တွေးတိုးယောဂါဖြစ်နေပေါ်လာတယ်အဲ့ဒီဟာကိုဉာဏ်နှင့်ရှင်၍ဆင်ကျင်တတ်ဖို့ဒီပညာကိုသင်ယူပါရဲ့ဟုတ်ကဲ့လားအဲ့ဒီမှာဘယ်သူနဲ့ဘယ်သူနဲ့ဆက်သွယ်နေတာရောနံစွာအာနှင့်ရုပ်စွာအာနှမျိုးတို့ဘာလို့ကြတော့ဆက်တယ်တဲ့အဲ့ဒီမှာသဘောပေါက်ရမယ့်အချက်ကအသုံးနှုန်းလေးကြီးအကြောင်းတရားကြီးဘာလဲဒေါသအကျိုးတရားကြီးတွေ့တူယောဂဟုတ်ကဲ့အဲ့ဒီမှာဒေါသဆိုတာကိုတဲ့အခုဒေသနာမှာပြောပြရတဲ့အကြောင်းညာကသူဟာပါတယ်လို့နဲ့ဟေတုတရားဟုတ်ကဲ့ဒေါသပါခေါ်တော့ဟေတုဟုတ်ကဲ့သူ့ကိုမြန်မာလူခေါ်တော့ပါတယ်ဒေါသဟိတ်အဲ့လိုခေါ်တဲ့အကြောင်းညာကဒေါသနှင့်တွေ့တူယောဂတို့ပါလုံနေတာတော့ဆက်ဆက်နေတဲ့ဆက်ဆက်နေတာဒေါသဤအထောက်အပံ့ကြောင့်ဒီယောဂါကဖြစ်တာအဲ့လိုဆက်ဆက်ပြီးတဲ့သဘောကိုပါခေါ်တော့
ပစ္စယဟုတ်ကဲ့ဆက်သက်ပြီးတဲ့သဘောဟုတ်ပါခေါ့နော်ပစ္စယပစ္စယမှာမှာဘယ်လိုထောက်ပံ့ဘယ်လိုဆက်တာတော့အရင်အကြီးဆုံးသောဘဟုဌာနကိုဒေါသကကင်လိုက်တယ်အရင်အမြင့်ကိုဒေါသကပါလို့တာတော့ကင်ပြီးတော့အလုလုလိုက်တယ်အဲ့လိုလုလုတော့ဒီယောဂါကြီးဖြစ်လာတယ်ဖြစ်လာတာတွေ့လို့ယောဂါဖြစ်တယ်လို့ပါတယ်နှလုံးယောဂါကလည်းဒီလိုပဲ ဒီဒေါသကြောင့်ဖြစ်လာတယ်အဲ့လိုဖြစ်လာတဲ့အခါကျတော့တိတဘာဝတွေကိုဆက်ဆက်ပြီးတော့သိဖို့အကြောင်းအရာဒီပညာဟုတ်ကဲ့အရင်အမြင့်ကိုကင်ပြီးလှုပ်တဲ့သဘောကိုပါခေါ်တော့ဟေတုပစ္စယတတ္တိဟုတ်ကဲ့ပါခေါ်တယ်အရင်အမြင့်ကိုကင်၍ဆောင်ရွက်တဲ့အလုပ်ကိုပါခေါ်တော့ဟေတုပစ္စယတတ္တိဟုတ်ပါလား အဲ့အရာတွေဟာဒေသနာမှာပါသောစကားကိုမိမိတို့ဉာဏ်နှင့်စင်ကျင်တတ်ဖို့ဟေတုဟေတုပြောနေတာပါတော့ဟေတုဟေတုတံပြုတ်ကာဏတမနာတံသမုဋ္ဌာနနင်းစရူပနာဟေတုပစ္စေနာပစ္စယောနော်ရုပ်တတ်ဖြစ်သောခန္ဓာကိုယ်ကိုဒေါသတက္ကနေပြီးတော့ဟေတုတတ္တိနဲ့အကြောင်းပြပြီးအလုလုလိုက်တာတဲ့နော် အဲ့တော့အဲ့ဒီမှာတဲ့အခုသိသိချာချာတဲ့နှလုံးသွင်းရမယ့်အချက်ကဟောဒီအကြောင်းအရာဒီမှာနောက်ထပ်ထပ်ပြီးတော့သဘောပေါက်ဖို့အချက်ရှိပါသေးတယ်တဲ့နော်ဟောဒီဆက်လဲတာကိုဘာခေါ်တော့ကမ္မဝုတ်လဲတယ်ကမ္မဝုတ်ဆိုတာဘာလို့အလုလုတယ်အလုလုတဲ့အခါမှာဘာနဲ့အလုလုတော့ ဒေါသနဲ့အလုလုတော့ဘာဖြစ်တော့အကုသလကမ္မတွေဖြစ်တယ်အကုသလကမ္မကဘာတွေထွက်တော့အကုသလကမ္မတတ္တိခေါ်တဲ့အကုသိုလ်စွမ်းအားတွေထွက်တယ်အဲ့ဒီအကုသိုလ်စွမ်းအားကပဲဘာဖြစ်တော့အကုသလဝိပါကလို့ဆိုရဲအကျိုးတွေထွက်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒီသဘာဝတွေတဲ့စဉ်ဆက်မပြခန္ဓာမှာဖြစ်နေတာကိုတဲ့သဘောပေါက်ဖို့အချက်ပါ အဲ့ဒီမှာထပ်ပြီးတော့နည်းနည်းပြောရမယ်အကြောင်းအရာကဒီဟောဒီတော့ကမ္မဝတ်ကမ္မဆက်အလုလုတဲ့ဆက်လဲအောင်ကမ္မဆက်ရဲ့ရှေ့ကအလုလုနေတာပါတယ်နော်ဝိပါကဆက်နဲ့ကိလေသာဆက်ဝိပါကဆက်ကဘာလုပ်ပြီးတာရောအစင်းကိုဖမ်းပေးတယ်အတန်ကိုဖမ်းပေးတယ်အစင်းအတန်တွေကိုပေးတယ်ကိလေသာဝကဆက်ကဘာလုပ်တာရော ဒီအစင်းဒီအတန်ကိုဘာလို့ပြရတော့အတိဗေပြန်နေဟုတ်ကဲ့အဲ့ဒီအတိဗေပြန်ပုံလေးကိုစဉ်းစားတယ်ဟောဒီကမျက်စိနဲ့နားကပါကူတာပြောလိုက်တာတော့မျက်စိကအစင်းကိုပဲဖမ်းပြလိုက်တယ်နားကအတန်ကိုပဲဖမ်းပြလိုက်တယ်ဖမ်းပြလိုက်တဲ့အစင်းနဲ့ဖမ်းပြလိုက်တဲ့အတန်တွေကိုအတိဗေပြန်နေမနောဝိညာဉ်ကဘယ်ထိအောင်သူကအတိဗေပြန်တော့ ဒါလူကျူပါယုံကိုမြင်တာနဲ့တပြိုင်နက်ဘယ်လိုပြောရုံဒါလူဒါဟာပုဂ္ဂိုလ်ဟုတ်ကဲ့လားဒါဟာမောင်ဖြူဟုတ်ကဲ့လားအဲ့ဒါကြီးဘယ်သူကဘာသာပြန်ပေးတာရောဝိကိလေသာဆက်မှာရှိနေသောမနောဝိညာဉ်ကဘာနဲ့ဘာသာပြန်ပေးတာရောသူမှတ်ထားခဲ့တဲ့အစွဲအမှတ်တွေနဲ့အဖြစ်ပဲပေါ်နေတာဟုတ်ကဲ့လား အဲ့တော့အဲ့ဒီမှာတဲ့သိချာချာတဲ့နှလုံးသွင်းရမယ်အချက်တဲ့ဟုတ်ကဲ့လားဝင်လာတာကဘာလဲတော့အစင်းယူပါယုံတက်တက်ပဲဟုတ်ကဲ့လားအစင်းယူပါယုံတက်တက်ကိုဘာလုပ်ပြအောင်ပထမလူလို့သိအောင်လုပ်တယ်ယောက်ျားလို့သိအောင်လုပ်တယ်ဒါဒီတစ်ဆင့်ပြီးတစ်ဆင့်ဘာသာပြန်ပေးနေတာဟုတ်ကဲ့လား လူလို့သိတယ်ယောက်ျားလို့သိတယ်ပုဂ္ဂိုလ်လို့သိတယ်မောင်ဖြူလို့သိတယ်အဲ့ဒါတွေမကောင်ငါရန်သူလို့လည်းပဲမှတ်ထားတယ်အဲ့ဒီအမှတ်တွေနဲ့တို့ပြလိုက်တော့ဘာကကြီးလာတော့ဒေါသကြီးကထွက်လာဘယ်ကထွက်လာတာလဲအနုတရာခေါ်သောဓက္ခဏေကဘာတွေထွက်လာတော့ဒေါသတတ္တိထွက်လာတယ်ဟုတ်ကဲ့လား အဲ့ဒီမှာပြောရမယ့်အချက်ကပါတယ်တော့ယူပါယုံကနေပြီးတော့ပုဂ္ဂိုလ်သူဆိုတဲ့အဆင့်ကိုရောက်သွားတယ်မဟုတ်လားနော်ပုဂ္ဂိုလ်တို့သူတို့ဆိုတာတွေကပါတယ်တော့
งาเนี่ยดูเวไปเลยรู้งาก็งาตัวตัวสวยสวยเอาก็ละเอริตูลูสวยเลยสวยปกุลูสวยเลยสวยเอาก็ละเอริปกุลูสวยเลยสวยฮะบาปย่อรารู้ที่ยุ่งจีทาระเอาก็ละไปเลยยุ่งจีทาระรู้ยิ่งปงูลูลูยงจีระยิ่งปงูยันลูลูยงจีระฮักกันละยงจีเดตบ่าวเบลูขอรูเตที่ไอเอรีตบ่าวเตที่เชียจ้าน่าเลี้ยงสินะยงจีเดสว่างอาวเบลูขอเรเตที่ฮักกันละเอรีเตที่อาบาเตที่รูปกูลูสวยราวบาขอรูอัตตาเตที่ฮาวินะไอเอรีเดอัตตาฤทธิ์อ่ะงาเยตุเย2မျိုးစလုံးဟုတ်ကဲ့လားဘယ်လိုလဲတော့ငါမိတ်ဆွေငါယံသူလို့အတိတ်ပဲဖော်ပေးတာငါယံသူလို့အတိတ်ပဲဖော်တာဆိုတာကငါဆိုတာကဘာနဲ့ပြောတာတော့အတ္တဋ္ဌိသူဆိုတာကပရဋ္ဌိဟုတ်ကဲ့လားအတ္တရောပရရောနှစ်ခုစလုံးကဘာနဲ့တည်ထောင်ပေးတာတော့ဒိဋ္ဌိနဲ့ဟုတ်ပြီလားเออไอ้ฤทธิ์ဆိုတဲ့ဟာကစိတ်ဆော်ပြလိုက်တော့တဲ့အဲ့ဒီထဲမှာဘာပါတော့သီလငါဆိုတာနဲ့သူဆိုတာနှစ်ခုမရှိဘူးလားအဲ့ဒီနှစ်ခုဘာလို့တုံးရှင်းနေပြိုင်နေဟုတ်ကလားငါဆိုတဲ့ငါနဲ့သူနဲ့ဘာလို့တာတော့ရှင်းနေပြိုင်နေရှင်းနေပြိုင်နေဆိုတဲ့သဘောကဘာခေါ်တော့မာနအဲ့ဒီတော့အဲ့ဒီမှာအခုပြောနေတဲ့အကုသလကမ္မဆိုရက်အလုတ်ကိုလုတ်တဲ့အခါဒီအပုံညာဝိသင်္ခါရဆိုရက်အလုတ်ထဲမှာပထမဦးဆုံးဘယ်သူနဲ့တည်တာရောမသိတဲ့မောဟမနှစ်သက်တဲ့ဒေါသစိတ်ဆော်တိုက်တွန်းနေပါတယ်ရောစေရနာဘိသင်္ခါရအဲ့ဒီဓာအားရိအလုတ်လုတ်တဲ့ထဲမှာအခုဘာနဲ့ဘာနဲ့ပါလာပြန်တာရောဒိဋ္ဌိနဲ့မာနဆိုရဲအာနဲ့ထပ်ပြီးတော့ဖြည့်ပေးတာဟုတ်ကလားအဲ့ဒီဒိဋ္ဌိနဲ့မာနဆိုရဲငါလို့ဆွဲတဲ့အစွဲသူလို့ဆွဲတဲ့အစွဲပြိုင်နေရှင်နေဆိုရဲမာနနဲ့ဆွဲတဲ့အစွဲတွေကတွန့်ပစ်လိုက်တော့ဟောဒီအဘိသင်္ခါရဆိုရဲစက်ရဲ့အရှိန်ကဘာဖြစ်တော့ပို့ပြီးတော့ပြင်းလာတယ်ဟုတ်ကလားအဘိသင်္ခါရရဲ့စက်အရှိန်ပြင်းလာအောင်ဘုသူနဲ့ဘုသူကထပ်ပြီးဖြည့်ပြီးတာလေဒိဋ္ဌိနဲ့မာနဟုတ်ပါလားအဲ့ဒီလိုအချိန်ပြင်းပြင်းဆက်ကြီးကလဲလိုက်တိုင်းအချိန်ပြင်းတဲ့အကုသလကမ္မတ္တိတွေထွက်လာတာတဲ့အဲ့ဒါဒီကိုပဲဘာလို့ခေါ်တော့အပုံညာဘိသင်္ခါရနော်အဲ့ဒီအပုံညာဘိသင်္ခါရတွေကအခုပြောရဲပါတယ်လို့မကောင်းသောဆွမ်းအားတွေကဘာဖြစ်တော့မကောင်းသောအကျိုးတွေကိုပြီးတာတဲ့ဟုတ်ကဲ့လားအဲ့တော့အခုအကျိုးကိုထင်ရှားအောင်ပြောတော့ပါတယ်လို့ဒေါသဖြစ်ပါများရင်ပါဖြစ်တယ်သွေးတို့ယောဂဖြစ်တယ်ပြီးတော့ပါဖြစ်တယ်နှလုံးယောဂလည်းဖြစ်တယ်ဟုတ်ကဲ့လားအေးအဲ့ဒီလိုဖြစ်တဲ့အကြောင်းအရာတွေဟာတဲ့ဘာနဲ့ဘာနဲ့ဆက်သွယ်နေတာရောနံခန္ဓာမှာဖြစ်တဲ့စွမ်းအားနဲ့ယူဘက်ခန္ဓာကိုနှိပ်စက်တာယူဘက်ခန္ဓာကဘာလို့ရတာလဲခံရတယ်ခံရတော့ဘာတွေပေါ်လာရောအနာယောဂတွေဖြစ်တယ်အဲ့ဒီဟာလေးတွေဟာတဲ့သဘောပေါက်ဖို့အချက်ရှိပါတယ်တဲ့အဲ့ဒီအချိန်တွေပြင်းတာဟာဒီအချိန်တွေကိုဘာဖြစ်တုံးလျှော့ဖို့လိုတယ်ဘာကိုပြောရမှာတုံးဒေါသအချိန်ကိုလျှော့ဖို့ဒေါသအချိန်ပြင်းအောင်လုပ်ပေးနေတဲ့ဘာတွေကိုလျှော့ရမှာတုံးအတ္တဒိဋ္ဌိနဲ့မာနတွေကိုဘာလုပ်ရမှာတုံးလျှော့ရမယ်ဟုတ်ကဲ့လားเออไอ้อัตตฐิฐิฐินี่มานะนี่ช่อมาโธดะอาชิงก็เลยช่อมั้ยโธดะอาชิงช่อมาโยคะก็เลยตัตตามั้ยถูกป่ะล่ะไอ้มาผิดพูดไอ้เจ้าญาติเหมี่ยวมะสว่าชื่ออลนทินชาดาก็ดีปกกุจิอ่ะอลนอศีเมเนี่ยเสียวงသူရသူကနေပြီးတော့ဇီဝကမ္မပညာလို့ခေါ်တဲ့ဖီဇီယိုလော်ဂျီမှာထိတ်တန်းဆရာဝန်ကြီးနော်သူပညာကုန်သူ့ရဲ့ဒီအစွမ်းနေနဲ့
သူ့ရဲ့အတ္တအာမာနအားလည်းကြီးတယ်။ဘာကုံကြောင့်ကြီးရတယ်။ပညာကုံနဲ့ဘာအားကြီးလာတယ်။အတ္တလည်းအားကြီးတယ်။မာနလည်းအားကြီးတယ်။အဲဒီလိုမာနအားအတ္တအားရှိတဲ့အတွက်ပြောတယ်ဆိုတယ်လုပ်တဲ့ခါတတော့မနှစ်သက်တာနဲ့တွေ့တိုင်းသူပါဖြစ်လို့ဒေါသတွေထွက်တယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုဒေါသတွေခဏခဏဖြစ်တော့သူ့မှာဘာပေါ်လာတော့နှလုံးယောဂါပေါ်လာဟုတ်ကဲ့လားအဲ့ဒီပေါ်လာတဲ့နှလုံးယောဂါဟာသူ့ဒေါသကြောင့်နှလုံးယောဂါကြီးကြီးတယ်လို့ပညာရှင်ပြီးပြီးသိတော်သိတယ်ဒါပေမဲ့အဲ့ဒီဒေါသကိုလျှော့ဖို့အတွက်ဤပညာတော့မရှိဘူးမရှိတော့ပါဖြစ်တော့ဒေါသကကြီးတဲ့ကြီးရဲ့အရှိန်ကပြင်းတယ်အကျိန်ကလည်းများတယ်များတော့သူ့နှလုံးယောဂါကပြင်းတယ်ပြင်းတယ်အဲ့တော့အဲ့ဒါပထမအကျိန်နှလုံးယောဂါကပြလိုက်တာဟတ်အတက်ကြအဲ့ဒါသူ့ရဲ့အိမ်သူဇနီးနဲ့စကားများလို့စကားများလို့ပါပြောဒေါသတွေကြီးဒေါသတွေကြီးတော့ဘာဖြစ်လဲဟတ်အတက်ကြရတယ်ပရမအကျင့်နော်အဲစိတ်နဲ့ကူးလိုက်တော့ပျောက်သွားတယ်တခါဒုတိယတစ်ကြိမ်ဒီလိုပဲစကားများတယ်ဟတ်အတက်ကြရတယ်တတိယအကျင့်ကြတော့ဘယ်လိုဖြစ်တုံးဆိုတော့သူကဆက်မနာလို့ခေါ်တဲ့ဒီဆွေးနွေးပွဲပညာရှင်တို့ဤဆွေးနွေးပွဲသူကသူ့ပေပါသူ့ရဲ့သူ့ပေတနာလုပ်ထားတဲ့ပေပါစာရွက်ကိုစာတန်းကိုဖတ်တယ်ပေါ်ပြတယ်အဲ့ဒီအခါကျတော့တခြားပညာရှင်တွေကလည်းပဲသူ့စာတန်းတွေကပါတဲ့အာနေချက်နော်စသည်တို့ကိုမလုပ်တော့ထောက်ပြပြီးတော့ဝေဖန်တယ်ဟုတ်ကဲ့လားအဲ့ဒီလိုဝေဖန်တဲ့အခါကျတော့သူကဘာဖြစ်ရုံဒေါသတွေဖြစ်တယ်အဲ့ဒီလိုဒေါသဖြစ်တော့ဒေါသအရှိန်ကဘာဖြစ်ရုံပို့ပြီးတော့ကြီးလာတယ်ကြီးလာတော့သူ့ရဲ့ heart attack တတိယအကျင့်ဖြစ်တယ်ဖြစ်တော့အဲ့ဒီအချိန်ကကျတော့သူအသက်ပါဆုံးရှုံးသွားတယ်ဟုတ်ကဲ့အဲ့ဒီဟာတကယ်ဖြစ်ခဲ့တယ်မတန်းနေပြောတာအဲ့တော့အဲ့ဒီမှာပညာရှင်ဖြစ်တော်လဲပဲဒေါသကြီးလို့ယောဂရာမှန်သိတော်လဲဒီဒေါသကိုဖြေသိမ့်နိုင်ဖို့လျှော့ဖို့ဤပညာမရှိဘူးဘာကြောင့်လို့အတ္တဤအကြောင်းမာနဤအကြောင်းကိုမသိဘူးဟုတ်ကဲ့လားအတ္တကလည်းဘာဖြစ်လို့အရှိန်ပြင်းနေမာနကလည်းအလွန်ကြီးတယ်။ဘာကြောင့်သူဖြစ်တာလဲ။သူ့ရဲ့ဂုံ၊သူ့ရဲ့သိက္ခာ၊သူ့ပညာတွေကသူ့ကိုပဲထပ်ပြီးတော့ဗာကြည့်အောင်လုပ်ပြတာလား။အတ္တအစွဲကြီးအောင်မာနတွေတွူအောင်လုပ်ပြတာ။အဲ့ဒီသဘောတွေကိုတဲ့သေသေးချာချာနှလုံးသွင်းဆင်ញင်ဖို့လိုပါတယ်။အခုဒီကဗာပေးတာလား။ဒေါသကြီးရင်ဒုက္ခဖြစ်တာအမှန်ပဲ။အဲ့ဒီဒုက္ခကိုတဲ့ပြင့်တင်ပြီးတော့ဒုက္ခတွေပူ၍ပူ၍ဖြစ်အောင်ဒေါသတွေကြီးပြီးတဲ့ကြီးအောင်ပံ့ပိုးပေးနေတာဟာဘယ်သူနဲ့ဘယ်သူတော့အတ္တမာနဟုတ်ကဲ့လားပါတယ်နော်ငါဆိုတာငါကဒီလိုလူဟုတ်ကဲ့လားငါကဒီလိုလူဆိုတာမာနအဲ့ဒီမာနကိုအတ္တမိမာနဲ့ဟုတ်ကဲ့လားအဲ့ဒီဒေါသနဲ့တွဲပြီးတော့အတ္တနဲ့မာနတို့ကအလုံးလုံးလိုက်တဲ့အခါအလွန်အရှိန်ကြီးပြင်းနေပြင်းတော့သူတို့ရဲ့နှိပ်စက်တဲ့ဒဏ်ကိုသူကခံရတာနော်ယူဘက်ခန္ဓာကခံရတယ်နှလုံးကခံရတော့နှလုံးယောဂါဖြစ်တယ်အဲ့ဒီသဘာဝတရားတွေဟာတဲ့မိမိတို့ကိုယ်တိုင်စဉ်းစားနိုင်ဆင်ញင်နိုင်ဖို့အတွက်ဒီပညာကိုဘုရားရှင်သင်ပေးတာတဲ့ဟုတ်ကဲ့လားနှိပ်စက်နေတာဘယ်သူကနှိပ်စက်တာရောမိမိတိဆောက်ထားတော့မိမိဤအစွဲအလံအတ္တဒိဋ္ဌိကနှိပ်စက်တယ်မိမိရဲ့မာနကလည်းမိမိကိုနှိပ်စက်တယ်ဟုတ်ပါလားအဲ့တော့ဒီပညာတွေသင်ပေးတဲ့အကြောင်းအရာကဘာပြောတာရော
มิมิกูนิสัยนี่เด็ดบ่าวอาริกูเรื่องขวัญใจพยาอยู่ที่บุนาเลบุดีเบียนยาวูติยูนีราบาร์ติยูราบาพี่ดงโยกาตัดดามีฮักกันละโยกาตัดดาราบาพี่ดงทุกข์ขันเนมีฮักกันละมีเบียนยาไม่ชี้ยันตัดตาเอามาลงไหนบูเรตูยุยตูยุยดาตัวมีฮักกันละเราไม่มีรูปวาคยิ่งเสียวยามาอาศัยมาพี่ดูอายุนี่ตุยไรตุยไรปารีพี่เนี่ยรู้ตัวอะไรพี่เด้อเอริตัวอะไรฮะอาศัยพี่เอาบดวาลูกพี่เนี่ยรู้งางาลูสุเรอัตตาดิธิสวยงาลูลูสุเรมานาสวยเอริอารีพี่เนาะว่าพี่ดูเนี่ยเพราะว่าเสด็จเข้ากิ้งวัวไล่ปลาลายอนุตยาดอดาริยาดีเด็กาพ่วนไปไล่ใจพ่วนไปไล่ใจบาริถวนึงดอดาดัดดีถวดเดถวดลาบิโรปลวมูอุกสูเรโอเคเอริดอดาริยาปริยุทธนาดอดาวิติกมาดอดาริพิษที่ลาราวิติกมาดอดาเยสิ่งนี้ลงจีเรเอริจีเรสิ่งนี้เบตวากายนึออโตโนมิกนาร์เวอร์ซิสเต็มขอเรสิวิตาดัจโจพวยจิวทุกไกลไรกาไอ้เราดูว่าบ่ฮู้พ่อยี่ไกลเลยจานะดำใจเนี่ยนั่นลงคงนาริเลยเมียนละเรตุยดูริเลยเตลละเรไอ้เราเนี่ยทักขะทักขะผิดตัวบ่ผิดตัวรึโยคะผิดเนี่ยผิดละเรเนาะไอ้ดิตบอริกูเรนั่นแหละอ๋องเนี่ยสิญญ์บุดิปัญญาริกูตื่นอยู่ละบ่าเรไอ้เราอกุบาเนรุตุฏฐะเมยะอผิดไปยะตุตุฏฐะเมยะปัญญากูบ่าเลยออกมารึโกไบญานเนี่ยปีติชาจาเน่เน่เน่สินซาสินซามาอเดเวปอมาอเดเวปอมาบาพี่รุโธสะย่ออองลุเตนี้อัตตะย่ออองลุเตนี้มานะย่ออองลุเตนี้เอรินี้ปัญญาริโกบาเลยออกมารุอะต้องปิยามะเลจิงกันลุยามะสุราตีบาบิเอริจามาอหุลุขึ้นมาเอ้อကျွန်တော်တို့လူတွေအဟုတ်လုံးမအဟုတ်ဒုက္ခကညော့လာမယ်ဟုတ်ပါလားအဲ့တော့ဒီပညာတွေကအတရားတစ်ပါးမှရှာလို့မရပါဘယ်မှာသာရှိတာတော့ဒီဒေသနာမှာသာဒီပညာများရှိတာပါတဲ့အဲ့တော့ကျွန်တော်တို့လူတွေဒီပညာတွေကိုအခုတုတ္တမယပညာနဲ့တော့ရပါပြီဟုတ်ဤမဟုတ်ဤပါလို့ရမှာနော်စိတ်တမယဉာဏ်နဲ့စဉ်းစားပါစဉ်းစားပြီးတော့ဒီဟာတွေကိုဘာလို့ရမှာလဲကြော့အောင်ဆင်းရဲကင်းအောင်လုပ်ဖို့ဤပညာလဲပေးပါတယ်အဲ့ဒီဤပညာတွေကိုဘာလို့ရမှာလဲတူပွားအောင်ဘာဝနာနဲ့ပွားများရမှာပါတဲ့เนาะအဲ့တော့ကျွန်တော်တို့တို့တွေမိမိဘဝခရီးလမ်းလျှောက်ရမှာဒီဒေါသဒီလောဘတို့ဤနှိပ်စက်မှုဒဏ်ကိုစင်ဆက်မပြတ်ခံနေရတော့မိမိအဖြစ်ကိုตีบุดีปัญญาฤทธิ์เต็มไปดาเนาะเออไอ้ปัญญาฤทธิ์ยะมาดีโธสะฤดีโลภฤเยอันตรายโกกากวยไหนมาบาเนาะไอ้ลูกกากวยไหนมาดีอันตรายฤทธิ์ทีๆยุบเลี่ยวตวาပြီးတော့อันตรายกินตวามาเนาะญินโธเตยามัตโธเตยามะโกเตลั้นไหนมาเด้ถูกกะละโธสะฤโลภฤจีณีลูกเตยาอัธุยิงမရသေးဘူးဟုတ်ကဲ့လားတရားများအထုတ်ခြင်းရင်ဘာလို့ရမှာရောလောဘဒေါသအာနေဘူးအဲ့ဒါဟာဘာဘာပါလာရောအတ္တရိမာနာတွေလဲလျှော့ဖို့ပါတဲ့ဟုတ်ပါပြီအဲ့တော့ဒီသဘာဝတွေကျွန်တော်တို့အခုဖျားရှင်ပြီးတဲ့ပညာတွေသင်ရလို့နားလည်ပြီးသဘောပေါက်ပါပြီတဲ့အဲ့တော့မိမိကိုယ်မိမိဒုက္ခနေအောင်ဆင်းရဲနေအောင်အကုသလကမ္မဆိုရဲဒီတဘာဝတွေကိုလျှော့အောင်လှုပ်ဖို့ဤပညာကိုရှာပြီးတော့မနေရဖရာကပါလို့ကြတော့ဤပညာကိုပါတခါလဲပြီးပါတယ်အဲ့တော့ကျွန်တော်တို့ဒီပညာတွေကိုအသုံးပြုပြီးတော့မိမိဘဝเนาะဒီအန္တရာယ်ကိုကျင်းစင်ပြီးတော့မြင်သောဘဝမြတ်သောဘဝတည်ထောင်ပြီးတော့အမြင့်ဆုံးတရားနိဗ္ဗာန်မဲ့ဖို့ကိုမျက်ပေါက်ပြုနိုင်ပြီးတိုင်အောင်အားထုတ်နိုင်ကြပါစေ။ကျွန်တော်တို့
အခုရှုမှတ်နေကြဖြစ်တဲ့အာနာပါနသတိကမ္မဋ္ဌာန်းဆက်လက်ပြီးတော့ရှုမှတ်ပွားများမှာဖြစ်ပါတယ်ကျွန်တော်တို့အခုရှုမှတ်ပွားများနေတဲ့အာနာပါနသတိကမ္မဋ္ဌာန်းနဲ့အခုလေ့လာထားတဲ့ပညာတွေနဲ့ဆက်စပ်ပြီးတော့เนาะဆင်ញင်နိုင်ဖို့အခုကျွန်တော်တို့လေ့လာထားတဲ့အကြောင်းအရာကကျွန်တော်တို့ရဲ့ခန္ဓာเนาะအထူးသဖြင့်နာမ်ခန္ဓာခေါ်တဲ့စိတ်မှာတဲ့အစဉ်မြဲဖြစ်ပေါ်တတ်တဲ့ဒေါသเนาะလောဘလောဘဒေါသတို့နဲ့တွဲအမြဲတမ်းတွဲပြီးဖြစ်ပေါ်နေတဲ့မောဟเนาะလောဘဒေါသမောဟတို့နဲ့အလုလုနေတဲ့အကုသလကမ္မအဲ့ဒီဟာတွေကိုအခုစကားလုံးကပါတယ်အပုံညာဘိသင်္ခါရဟုတ်ကဲ့လားအဲ့ဒီအပုံညာဘိသင်္ခါရလို့ခေါ်တဲ့အကုသလကမ္မတွေဟာတဲ့အကုသို့အကျိုးတွေကိုပေးနေတာတဲ့အဲ့ဒီအကုသို့အကျိုးတွေပေးပုံပေးနေလဲပဲအခုလေ့လာထားရပါတယ်အဲ့တော့အဓိကအဖြစ်အဲ့ဒီလိုတဲ့အကုသို့တရားတွေပွားအောင်အရှင်မြင့်ပေးတာကပါတယ်တို့အတ္တနဲ့မာနเนาะအဲ့ဒီအတ္တဒိဋ္ဌိနဲ့မာနတို့ကအရှင်မြင့်ပေးလေလေဒေါသအရှင်ကြီးကြီးလေလေအကုသို့တွေများလေလေယောဂတွေများလေလေဖြစ်ပါတယ်တဲ့အဲ့တော့ဒီဟာကိုတဲ့ပင်နိုင်ဖြောင်းနိုင်ဖို့အတွက်အခြားအခြားနေရာတွေမှာပညာဆိုတဲ့သဘောနဲ့သင်ပေးတာမရှိပါဘူးတဲ့ဒီเจตนาမှသာလျှင်မိမိကိုနှိပ်စက်နေသောလောဘဒေါသတို့ရဲ့ခံကိုเนาะပင်နိုင်ဖြောင်းနိုင်အောင်လုပ်ပေးတဲ့ဤပညာတဲ့ဒီပညာဒီเจตนาမှာပဲရှိပါတယ်အဲ့ဒီပညာတွေအမျိုးမျိုးရှိတဲ့ထဲကအာနာပါနသတိကမ္မဋ္ဌာန်းသည်မိမိကိုနှိပ်စက်နေသောလောဘဒေါသကိုလည်းတားဆီးပါれတဲ့လောဘဒေါသများတိုးပွားအောင်ဆောင်ရွက်နေတဲ့အတ္တမာနကိုလည်းလျှော့နိုင်အောင်ဆောင်ရွက်ပေးပါれတဲ့အဲ့တော့အဲ့ဒီလိုသဘာဝအားဖြင့်အလွန်ကိုထိတိရောက်ရောက်မိမိရဲ့ဘဝကိုပြုပြင်နိုင်ထိမ့်သိမ့်နိုင်တဲ့အလုတ်အာနာပါနသတိကမ္မဋ္ဌာန်းနဲ့နော်အဲ့ဒါဟာစင်စက်မပြမယမနာชูกวินชูทุลงเนียได้เลวินเลด้วยไอ้นี่เลวินเลด้วยกะเลวินนี่ถั่วนี่ดอเลยเวตติกินลุ่นนี่ได้ลูกเวผู้เลเลวินนี่มันแลไม่สิถั่วมันแลไม่สิไอ้นี่เลเลอ่ะทอดปั่นนี่ลูกชินนี่ได้สุดะตะโบแลไม่สิผิดนี่ดาเด้ไอ้อะไรกูอกูลูกปัวเมียมาเนาะดีเตียรี่ปัวเมียได้คาจ้ะรออ๋อดีเลเลฮะสินแซไม่เปียไม่ยำมนาဒီခန္ဓာရှင်အောင်လုတ်ပေးနေတာပါလားဆိုတဲ့အတိနော်ဝင်လာတယ်တဲ့အဲ့ဒါဟာပညာပါတဲ့အဲ့ဒီပညာဟာတဲ့အလွန်တန်ဖိုးကြီးပါတယ်ဒီလိုသိနေမှသာလျှင်ဒီခန္ဓာအပေါ်မှာမှန်ကန်သောအတိမှန်ကန်သောအမြင်နဲ့ကြည့်နိုင်တယ်တဲ့ခန္ဓာဟာဒီလေးအားကိုမှီပြီးမှရှင်တဲ့သဘောရှိပါလားဆိုတာလေးကိုစဉ်းစားနိုင်ရင်တဲ့လေရဲ့သဘောเนาะခန္ဓာရဲ့သဘောလေနဲ့ခန္ဓာနှင့်စွဲစပ်နေသည့်အဖြစ်ကိုနှလုံးသွင်းရတဲ့ငါတဲ့ကာယ ानु ပတနာတတိပဋ္ဌာန်เนี่ยထို့တူပဲရှုမှတ်ပွားများနေတဲ့စိတ်ပွားများနေတဲ့စိတ်ကလေးတွေမှာပါလာတဲ့ပါတယ်ဒီခံစားမှုဝေဒနာဘဝေဒနာနဲ့ပြောနေတာတော့အတုခမတုခဝေဒနာနဲ့ဒီအနပါနအလုတ်လေးကပြောနေတာအဲ့ဒီပြောနေတဲ့အဒုက္ခမဒုက္ခဝေဒနာလေးကိုလည်းပဲညံနဲ့ရောက်အောင်ဆင်ញင်ဖို့လိုတယ်တဲ့နော်ညံနဲ့ဆင်ញင်လို့အဒုက္ခမဒုက္ခဝေဒနာလေးနဲ့ဒီခံစားမှုလေးနော်တဘာဝတရားလေးကနံခန္ဓာရဲ့အလုတ်ပါလားနံခန္ဓာရဲ့အလုတ်ဟာစင်ဆက်မပြတ်မယက်မနာလုံနေရတဲ့အလုတ်ပါလားလို့သိပါတယ်နော်အေးအဲ့လိုရှုနေတဲ့လေးလေးဖုတ္တပအာယုန်လေးအတွေ့အာယုန်လေးကိုသိနေတာကဝိညာဏဝိညာဉ်နဲ့ခန္ဓာကသိအောင်လုပ်ပြီးတယ်နော်ဝိရနဲ့ခန္ဓာကခံစားမှုကိုဖော်ပြပြီးတယ်ဒီလိုပိုင်းခြားပြီးတော့ခေါ်ခွဲကိုယ်ဝဲပြပြနှလုံးသွင်းနိုင်တဲ့အခါတဲ့ပုဂ္ဂိုလ်တ attva ငါဆိုတဲ့သဘောကတဖြည်းဖြည်းဖြည်းယောပါလာတယ်တဲ့ဒီပညာအားကြောင့်เนาะတဘာဝကိုတည်သောပညာအားကြောင့်ယုံနာနှစ်ပါးကွဲပြား၍တည်လာတဲ့စွမ်းအားကြောင့်ဒီအတ္တအားမာနအားတွေယောတယ်ဒေါသနဲ့
มีโลภะเตียริอยู่เลยฎัตติอยู่เลยเวกะปิดเปลี่ยนตาสิไปเลยเออดีอานาปานสติกรรมนะฮะอลนซ้ออาแท้ๆอโจจีว่าเด้เนาะนิพพานแม้ผู้ยกติใต้อ๋อโพส่องในเนี่ยเตียเมียဖြစ်เดด้วยเดจรุตริอากองๆเนาะตราอากองๆเนี่ยชุบหมัดจะปวงญาติจะบ่าวดู